မင်္ဂလာပါရှင်ဒီနေ့ကတော့ဒုတိယနေ့ရက်များအတွက်ဒီ speaking သင်ပေးမယ့် video ပိုင်းလေးပဲဖြစ်ပါတယ်ဒီနေ့သင်ပေးမယ့်အကြောင်းအရာလေးကတော့နှုတ်ဆက်စကားအကြောင်းသင်ပေးပါမယ်နှုတ်ဆက်စကားနိုင်ငံတစ်နိုင်ငံမှာယဉ်ကျေးမှုတွေသူ့နိုင်ငံနဲ့အလိုက်ယဉ်ကျေးမှုတွေရှိကြတယ်ပေါ့နော်လက်ရှိမြန်မာနိုင်ငံမှာဆိုလို့ရှိရင်လေကိုယ်အိမ်ထဲကိုကိုထမင်းစားနေတဲ့အချိန်မှာလူကြီးတူမတယောက်လာလို့ရှိရင်ဧည့်သည်တယောက်လာလို့ရှိရင်ဗဇက်ကနေစားပါအောင်ရှင့်အဲမဟုတ်စားပါအောင်အဲ့လိုမျိုးစားသဖြင့်ဗဇက်ကနေအကျင့်လေးဖြစ်တယ်လေဒါဒါလူလူမျိုးယဉ်ကျေးမှုရှိတယ်လို့သူတို့စီမှာလည်းသူတို့နိုင်ငံအလိုက်ယဉ်ကျေးမှုရှိပါတယ်သူတို့နိုင်ငံရဲ့ယဉ်ကျေးမှုကကြတော့မိုးလင်းကနေမိုးချိုးအထိအချိန်အခါအလိုက်ပြောရတဲ့နှုတ်ဆက်စကားတွေရှိတယ်မနက်မိုးလင်းမျက်စိပွင့်တဲ့အချိန်ကနေစပြီးတော့မျက်လုံးပိတ်တဲ့အချိန်အထိနှုတ်ဆက်စကားတွေရှိတယ်အဲ့တော့အတိုက်ရှိကတနေ့တာမှာကြုံနိုင်ရတဲ့ကြုံရနိုင်တဲ့အခြေအနေအားလုံးကိုစဉ်းစားပြီးတော့အဲ့ဒီအခြေအနေတွေမှာသာကြုံလာခဲ့ရင်ဘယ်စကားလေးနဲ့နှုတ်ဆက်မလဲဆိုတာကိုသင်ပေးမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးပြောလို့ရှိရင်ဒီတနေ့ရဲ့အစအနေစစင်းသားမယ်ဒါကြိုတာဒီစကားပြောဆိုတာတက်သွားလို့ရှိရင်တနေ့တာလုံးမှာသုံးရမှာလေတနေ့တာလုံးမှာမိုးလင်းကနေမိုးချုပ်ဘာအကြောင်းနေကြုံရနိုင်လဲလို့စဉ်းစားထားလဲဆိုတော့နံပါတ်1မနက်မိုးလင်းလို့ရှိရင်မနက်စောစောစတွေ့အိပ်ရာထဲမှာဆိုရင်တော့ဒါအိပ်ရာထဲမှာကိုတယောက်တည်းနိုးရင်နှုတ်ဆက်စရာမလိုသေးဘူးအိပ်ရာကနိုးလို့ထလိုက်ပြီးတယောက်ယောက်နဲ့တွေ့ပြီဆိုတာနဲ့မနှံဆော့ဆော့တွေ့တဲ့အခါမှာနှုတ်ဆက်ရမှာတခုရှိတယ်။ဒါဆိုရင်အိယာနိုးလို့မျက်နှာတပြီးအိယာထားပြီးလို့တယောက်ယောက်နဲ့တွေ့ရင်ဘယ်လိုစနှုတ်ဆက်မလဲ။ဒါနံပါတ်1မှာသိမယ်။ပြီးရင်ရေမိုးတွေပါရီချိုးတယ်။နှုတ်ဆက်ပြီးသွားတော့ရေမိုးတွေပါရီချိုးတယ်။ချိုးပြီးတော့အစားစားတော့မယ်။ထမင်းမစားခင်မှာဘယ်လိုပြောမလဲ။ဂျပန်နေရာထမင်းမစားခင်ပြောတာရှိပြီးသား။ထမင်းမစားခင်ပြောတော့ထမင်းစားပြီးရင်လည်းပြောရအောင်မယ်။ဒါဆိုမျက်စိထဲမှာပုံဖော်ကြည့်နော်။စိတ်ကူးနဲ့လိုက်တွေးကြည့်မနက်မိုးလင်းလို့အိယာထလာပြီအိယာထတဲ့နောက်မပြောသေးဘူးအဲ့ဒီမှာအိယာတွေကထပြီးတော့တစုံတဦးနဲ့တွေ့ပြီဆိုရင်ပြောမဲ့စကားတင်ပေးမယ်ပြောပြီးသွားလို့ရေမိုးချိုးပြီးတော့ထမင်းပကံပြင်ထားတယ်ထမင်းစားတော့မယ်ဆိုရင်မစားခင်မှာပြောရမဲ့စကားတင်ပေးမယ်စားပြီးသွားရင်ပြောတဲ့ခါတင်ပေးမယ်ထမင်းလဲစားပြီးသွားပြီအဝတ်စားတွေပါလေလဲတယ်ပေါ့အဝတ်စားလဲချိန်မှာတော့နှုတ်ဆက်စကားမရှိဘူးအဝတ်စားလဲပြီးလို့အပြင်ထွက်တော့မယ်ဆိုလို့ရှိရင်အပြင်မသွားခင်မှာသွားမဲ့လူအနေနဲ့ပြောမဲ့စကားတင်ပေးမယ်ကိုအပြင်မသွားခင်မှာလှမ်းနှုတ်ဆက်တဲ့လူကကြံခဲ့တဲ့လူလည်းရှိတယ်လေအိမ်မှာမိသားစုဝင်နှစ်ယောက်ရှိရင်အပြင်မသွားခင်မှာကိုကသွားမယ်ဆိုရင်ကိုကသွားမဲ့သူရဲ့နှုတ်ဆက်တဲ့ပုံစံနဲ့နှုတ်ဆက်ရမယ်ကိုကနေခဲ့မဲ့လူဆိုရင်နေခဲ့တဲ့လူရဲ့နှုတ်ဆက်တဲ့နေရာကနေနှုတ်ဆက်တဲ့အောင်တင်ပေးထားမယ်ဆိုလိုတာကိုကသွားမဲ့လူလည်းဖြစ်နိုင်တယ်နေခဲ့မဲ့လူလည်းဖြစ်နိုင်တယ်အချိန်နေကြိုက်တဲ့အချိန်နေပဲလာလာနှုတ်ဆက်တောင်တင်ပေးမယ်ဒါဆိုတစ်ကနေ9အထိနားလဲရင်အိမ်တိမ်မှာမနက်မိုးလင်းအစအနေစပြီးတော့အပြင်မထွက်ခင်အထိကြုံရမဲ့အချိန်နေမှာပြောရမဲ့ဟာတွေတင်ပြီးသားဖြစ်သွားမယ်မနက်မိုးလင်းတာနဲ့နှိုးရင်မနက်စောစောနှုတ်ဆက်မယ်မိုးလင်းပြီးတော့ထမင်းစားတော့မယ်မနက်စာစားမယ်ဆိုရင်မစားခင်နှုတ်ဆက်မယ်စားပြီးနှုတ်ဆက်မယ်စားပြီးတောက်ပြီးလို့အပြင်သွားတော့မယ်ဆိုရင်သွားမဲ့လူဆိုရင်သွားမဲ့လူရဲ့ပုံစံနဲ့နှုတ်ဆက်မယ်နေခဲ့တဲ့လူဆိုရင်နေခဲ့တဲ့လူရဲ့ပုံစံနဲ့နှုတ်ဆက်မယ်ဒါကအပြင်မသွားအပေါ်တော့အိမ်ထဲကနေပြီးတော့အပြင်မသွားခင်ကြုံရမဲ့အခြေအနေတွေဒါဆိုအဲ့ဒါလေးကိုစပြီးတော့ကြည့်အောင်ပါအဲ့တော့ဒီနေ့သင်ပေးမယ့်စကားပြောဖိုင်လေးရလေနေ့တလူကနေ့စဉ်ကြုံနိုင်တဲ့ဟာအဲ့တော့ကြက်ထားပြီးတော့လိုက်ပြီးတော့အသုံးချမယ်ဆိုရင်10ခွန်းတင်ပေးထားရင်10ခွန်းလောက်ကိုယ့်ရဲ့နေ့စဉ်ဘဝမှာအသုံးပြုရတာဖြစ်နေမယ်။အချို့စကားပြောတွေမှာဥပမာဈေးဝယ်ထွက်တဲ့အခါတင်ပေးတာမျိုးတို့ဘာလို့ကဈေးဝယ်သွားမှကျုံရတာဖြစ်နိုင်သေးတယ်။နှုတ်ဆက်စကားကတော့မိုးလင်းကနေမိုးချုပ်10မျိုးရှိ9မျိုးရှိမျိုးကပုံလေးကြုံနေရမှာ။ဒါကြောင့်တည်တည်ချာချာကြည့်ထားပါမယ်နော်။ဒါဆိုအစမှာအိမ်တိမ်မှာစပြီးတော့စိတ်ကူးလိုက်ကူးကြည့်မယ်။မိုးလင်းလာပြီ။မျက်စိပွင့်လာပြီ။တစုံတစ်ယောက်နဲ့မနက်စောစောတွေ့ပြီဆိုရင်နှုတ်ဆက်ပြမယ်။ပြီးတော့တွေ့ပြီးသွားနှုတ်ဆက်ပြီးသွားရင်စက္ခါနှုတ်ဆက်နေစရာမလိုဘူးလေအပြင်သွားဖို့ထမင်းနေပါလေစားတော့မယ်မစားခင်မှာတခါပြောမယ်စားပြီးသွားရင်တခါပြောမယ်ပြီးရင်အပြင်နေပါလေသွားတော့မယ်ဆိုရင်သွားမယ်လို့ဆိုရင်အပြင်မသွားခင်မှာတခါပြောမယ်ကြံခဲ့တဲ့လူဆိုရင်လည်းအပြင်သွားတဲ့လူကိုနှုတ်ဆက်တဲ့ပုံစံနဲ့တခါပြောမယ်ဒါဆိုဒီ၅မျိုးကိုစပြီးတော့ကြည့်ကြရအောင်ပါနော်ကဲဒီကမနေ့စောစောတွေ့ရင်ဘယ်လိုပြောမလဲပေါ့ဒါဆိုမနေ့စောစောတွေ့တဲ့အခါမှာသူတို့ဘယ်လိုနှုတ်ဆက်လဲဆိုတာကိုသူတို့အတိုင်းဖွင့်ပြပေးမယ်နော်
おはようございます。なるほど。おはようございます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 。ダメなさそうと言えるかま、おはようございます。あ、どうかそういう、おはよう。おはようございます。だしろ、おどれちんて、だじろ、おれちんて。まなそうそら、まなそうそんそら。まなそうそんばさはらいだね。さあびろ、のせあらが。だ、みんらまねけま、のせあらり。みんらまねけま、そりゃさかが。おれちんて、ばさはらね。さあびろ、のせあれさかまろ。おれちんに、はらね。のせあれさかまろ。おはようございます。おはようございます。みんらまねけま、おはよう。တကယ်လို့မြတ်မနဲ့စောစောစီစီမှာတစုံတယောက်နဲ့တွေ့ခဲ့ရင်နှုတ်ဆက်ရမှာဘာလဲဆိုတော့တသက်လုံးအိုရဲ့ဒီပါဇက်ကဟတာနဲ့နှုတ်ဆက်ရမှာဒါပဲမလို့အိုဟိုင်းယိုဂိုင်းမတ်အိုဟိုင်းယိုဂိုင်းမတ်အတူကောက်ဆိုရင်အိုဟိုင်းယိုအတူကောက်ဆိုရင်အိုဟိုင်းယိုအဲ့တော့ဒါမနဲ့စောစောတွေ့ပြီတွေ့ပြီးသွားလို့ရှိရင်အိမ်မှာမိသားစုနဲ့တွေ့လိုက်ပြီမာမိုးလင်းလာလို့တွေ့လိုက်လို့အမေတွေဖေတွေအကိုတွေအမတွေနဲ့တွေ့လိုက်ပြီအိုဟိုင်းယိုဂိုင်းမတ်ကိုမိသားစုဝင်မဲဆိုတော့အတူကောက်ဆိုရင် Ohio ပြောပြီးသွားပြီ။ကဲဒါဆိုရင်ထမင်းစားမယ်။ထမင်းမစားခင်ရောဘယ်လိုပြောရမလဲပေါ့။ထမင်းမစားခင်မှာဆိုရင်အခုထမင်းမစားခင်ဘယ်လိုပြောမလဲဆိုတော့ဆက်သင်နေမယ်နော်။いただきます。နောက်တစ်ခေါက်။いただきます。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 အဓိပ္ပာယ်ကစားပါတော့မယ်။ Itadakimasu စားပါတော့မယ်။ဤတဲ့ဒါကိုစားပါတော့မယ်လို့မှတ်လိုက်မယ်။ Itadakimasu Itadakimasu စားပါတော့မယ်။အနက်စောစောတွေ့ရင်မနက်စောစောဆိုအစောဆုံးဆိုတော့ already ပါဇက်ကစဟတာမနက်စောစောနှုတ်ဆက်စကားမလို့ Ohayou gozaimasu Ohayou gozaimasu Ohayou စားပါတော့မယ်။မနက်စောစောတွေ့ပြီးသွားပြီးထမင်းစားတော့မယ်ဆိုရင်ဤတဲ့ဒါကိုစားတော့မှာမလို့いただきます。いただきます。いただきます。စားပါတော့မယ်။ဒါကကိုကထမင်းစပွဲဝိုင်းမှာထားလိုက်ပြီးထမင်းမစားခင်ဆိုရင်いただきます。いただきます。စားပါတော့မယ်။ဤတဲ့ဒါကိုစားပါတော့မယ်။いただきます。ဒါဆိုထမင်းမစားခင်ဆိုတော့ထမင်းစားပြီးသွားရင်လည်းရှိမှာပဲလေ။ထမင်းစားပြီးသွားရင်ကျတော့ဘယ်လိုပြောမလဲဆိုတော့ごちそうさまでした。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 だが、ထမင်းစားပြီးသွားရင်ဥမာပေါ့ဟိုအရသာရှိပါတယ်တို့စားရတဲ့အတွက်ကျေးဇူးတင်ပါတယ်ဆိုတဲ့ပုံစံမျိုးလေးနဲ့ごちそうさまでした。ごちそうさまでした。ごちそうさまでした。ဒါဆိုသုံးခုရှိပြီနော်။မနေ့စောစောတွေ့ပြီဆိုရင်ဘယ်လိုနှုတ်ဆက်တင်လဲဆိုတော့ဂျပန်လို already စားဟတဲ့စကားမလို့ Ohayou gozaimasu.おはようございます。あとがおはよう。あいちんま、ためんざぼえわいんをやおろ。ためんまさげんそういん、いでだを、いにで、いせにでだをさらうまもろ。いただきます。いただきます。いただきます。ためんさびとわび。さあれでじすてまれろ。さろかうまれそういん、ごちそうさまでした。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 เนาะ。ဒီစိုးစိုးစိုးဘယ်လိုပြောမလဲ။စိုးစိုးချက်တဲ့ဟင်းอ่ะဗောเนาะ။စိုးစိုးဟင်းကိုစစားရတာအရန်ကိုစားလို့ကောင်းပါတယ်ဗော။စိုးနဲ့စနဲ့ပါရင်ごちそうさまでした。ごちそうさまでした。ဟိုအကုန်လုံးတော့ပြပြတာမဟုတ်ဘူးဗောเนาะ။ဒီအစစကလုံးလေးတွေမှတ်မိအောင်လို့ oral chain နေပါဇက်ကအရင်ဆုံးဟားရတာ Ohayou gozaimasu. စားပါတော့မယ်ဆိုရင်ဤတဲ့ဒါကိုစားပါတော့မယ်ဆိုပြီးいただきます。いただきます。いただきます。စားပြီးသွားပြီးဘသူချက်တဲ့ဟင်းလဲဆိုတော့စိုးချက်တဲ့ဟင်းဆိုပြီးごちそうさまでした。ごちそうさまでした。ごちそうさまでした。ဒါဆိုရင်ထမင်းလဲစားပြီးသွားပြီ။အဲကိုယ့်ရဲ့လုံနေတဲ့ပုံတွေကိုမျက်စိထဲမှာမြင်ကြည့်။ထမင်းစားပြီးပြီဆိုတော့အဝေစားလေးပါလေဝတ်တယ်။ဝတ်ပြီးသွားရင်အပြင်သွားတော့မယ်။အပြင်သွားတော့မယ်ဆိုရင်အပြင်မသွားခင်မှာလဲနှုတ်ဆက်သွားမယ်။အပြင်မသွားခင်မှာကိုကသွားမဲ့လူဆိုရင်ဥမာကိုကသွားမဲ့လူဆိုရင်မြန်မာလူဆိုရင်အမေတို့လမ်းပြီးတော့သွားတော့မယ်နော်အဲ့လိုပြောသလိုဂျပန်လူဆိုရင်ရောဘယ်လိုပြောမလဲပေါ့行ってきます行ってきますဘယ်လိုပြောလဲဆိုရင် 行ってきます行ってきますသွားပါတော့မယ် 行ってきます行ってきますသွားပါတော့မယ် 行ってきますသွားပါတော့မယ် 行ってきますကသွားပါတော့မယ်တဲ့
ကဲဒါဆိုလို့ရှိရင်အဲ့ဒီမှာကိုကဘာသိထားမလဲဆိုတော့ key mask ကလာတာလေအဲ့တော့သွားပါတော့ဟွာပေါ့ဘလို့မဖြစ်ရင်ကောင်းမလဲဆိုတော့ itake mask သွားပါတော့မယ် itake mask သွားပါတော့မယ်ဟိုဘက်က key mask ကလာတာလေမင်းနည်းနည်းမှရှိရလေ key mask တွေပြီးလာတာဟိုဘက်ကလာပါလို့ပြောတဲ့အတွက်ကြောင့်ကိုကဒီဘက်ကသွားတော့မယ်လေအဲ့ဒါကြောင့် itake mask itake mask သွားပါတော့မယ်ဆိုတော့ကိုသွားတော့မယ်ဆိုတာဟိုဘက်ကအဖွဲကလာပါခီမတ်လာပါလို့ပြောတော့ကိုကသွားတော့မှာမလို့ itake mas သွားပါတော့မယ်လို့ပြောတယ်မှတ်လိုက်မယ်ဒါဆိုဒါသွားမဲ့လူကအပြစ်မသွားခင်နှုတ်ဆက်ရင်အိမ်မှာကြံခဲ့တဲ့လူကိုကလည်းနှုတ်ဆက်နေရဆိုတော့အိမ်မှာတယောက်ကြံခဲ့လို့လေဒါဆိုအိမ်ကကြံခဲ့တဲ့လူကရောဘယ်လိုပြောမလဲပေါ့အိမ်ကကြံခဲ့တဲ့လူကကောင်းကောင်းသွားပါဆိုရင်ဘယ်လိုပြောမလဲဆိုရင် itterashai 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 ကောင်းကောင်းသွားပါ itterashai ကောင်းကောင်းသွားပါတဲ့ဆိုတော့အဲ့မှာ rush itterashai မှာလေ russia ဆိုရင်အင်္ဂလိပ်တန်လေးနဲ့နည်းနည်းတူတာမလို့ russia ကိုကောင်းကောင်းသွားပါဆိုတဲ့အဖြစ်နဲ့မှတ်ထားမယ်အဓိကကဒီစကားပြောလေးတွေကိုကိုကျက်တဲ့အခါမှာမိသွားရင်တော့မှနည်းနည်းလေးပြင်ဆင်သားလို့ပေါ်လာအောင်ပြောပြတာပေါ့နော်စာဆန်ဆန်မဲ့ကျက်ရင်တော့ ohayo gozaimasu ohayo gozaimasuထမင်းမစားခင်ဆိုရင်အီဒါဒါကီမတ်ထမင်းမစားခင်ဆိုရင်အီဒါဒါကီမတ်စားပြီးသွားပြီဆိုရင်ကြတော့ဂေါချီဆိုးစားမဒက်ရှတာဂေါချီဆိုးစားမဒက်ရှတာဂေါချီဆိုးစားမဒက်ရှတာသွားပါတော့မယ်ဆိုရင်အီတေကီမတ်အီတေကီမတ်အီတေကီမတ်ကောင်းကောင်းသွားပါဆိုရင်အီတရာရှိုင်းအီတရာရှိုင်းအီတရာရှိုင်းအဲ့ထဲမှာမှမှတ်မိအောင်နည်းနည်းလေးခေါင်းထဲမှာအစာပြိုးပြီးမှတ်မိလအောင်ပြောတာမနဆောဆောဆိုတာပါဇက်ကတန်းဟပြီးနှုတ်ဆက်ရတာမလို့ ohha နဲ့ဆိုင်ရင် ohayo gozaimasu ထမင်းမစားခင်ဆိုရင် i တဲ့ဒါလေးကိုစားပါဆုံးတော့မယ်ဆိုပြီးတော့ itadakimasu itadakimasu စားလို့ကောင်းတဲ့စားရတဲ့အတွက်ကျေးဇူးတင်တာကစိုးချက်တဲ့ဟင်းလျာမလို့ gochiso sama deshita gochiso sama deshitaသွားပါတော့မယ်လို့နှုတ်ဆက်တာကဟိုဘက်ကခီမတ်လာပါတော့လို့ခေါ်တာမလို့ itake mas itake mas itake mas သွားပါတော့မယ်ကောင်းကောင်းသွားပါဆိုရင် itterashai itterashai ရုရှားကိုလို့မှတ်လိုက်ပြီးတော့ itterashai itterashai ကောင်းကောင်းသွားပါလို့မှတ်ထားပါမယ်ဒါဆိုမိုးလင်းအိမ်ထဲမှာနေပြီးတော့အပြင်မသွားခင်စကြလေးမှာပြောသွားမယ်စကားပြောငါမျိုးပြီးသွားပြီဒါဆိုရင်နောက်ထပ်အခြေအနေကိုဆက်ကြည့်ပေးပါမယ်။ဒါဆိုခုနအထိကဒီအိမ်ထဲကနေပြီးတော့အိမ်ပြင်ထွက်တဲ့အထိမှာကြုံရမယ့်နှုတ်ဆက်စကားလေးတင်ပြီးသွားပြီ။ဒါဆိုအပြင်ထွက်လာပြီပဲထားကြည့်။အပြင်ထွက်လာတဲ့အခါမှာလေလူတွေနဲ့တွေ့နိုင်တာပဲ။အဲ့တော့တွေ့တဲ့အခါမှာအခြေအနေပေါ်မူတည်ပြီးတော့နှုတ်ဆက်တဲ့အောင်လက်ရှိ၃မျိုးတင်ပေးမယ်။အကယ်လို့အပြင်ထွက်လာတယ်။ထွက်လာတဲ့အခါမှာကိုတွေ့လိုက်တဲ့လူကမတွေ့တာကြားတဲ့လူနဲ့တွေ့ရောဘယ်လိုနှုတ်ဆက်မလဲ။နောက်အဲ့လိုမျိုးဆိုရင်မတွေ့တာကြားတဲ့လူနဲ့တွေ့နှုတ်ဆက်တဲ့အောင်သင်ပေးမယ်။နောက်တစ်ခုကမြန်မာမှာဆိုလေလူတယောက်နဲ့တွေ့ရင်နေကောင်းလားဘာလားလှမ်းမိတယ်လေ။အဲ့လိုလေးမေးချင်နှုတ်ဆက်ချင်ရောဘလို့ပြောရမလဲဆိုတာသင်ပေးမယ်။အဲ့လိုမှမဟုတ်ပုံမှန်တိုင်းပဲနေ့လယ်ခင်းမှာတွေ့နေကြလူပုံမှန်မြေတန်းတွေ့နေကြလူကိုတနေ့တာရဲ့နေ့လယ်ခင်းမှာတွေ့ရင်လေမင်္ဂလာနေ့လယ်ခင်းမှာဆိုတာကိုပြောတတ်အောင်သင်ပေးမယ်။ဒါဆိုရင်အခုအိမ်ထဲကနေအပြင်ထွက်လာတဲ့အခြေအနေမှာ၃မျိုးနှုတ်ဆက်ကြမယ်ပေါ့တခုကမတွေ့တာကြားတဲ့လူနဲ့တွေ့လို့ရှိရင်ဘယ်လိုပြောမလဲသို့မဟုတ်နေကောင်းလားလို့မေးချင်ရင်ဘယ်လိုမေးမလဲသို့မဟုတ်ပုံမှန်တွေ့နေကြလူဆိုတော့နေခင်းမှာတွေ့ရင်ရောဘယ်လိုပြောမလဲပေါ့ကဲစပါမယ်မတွေ့တာကြားတဲ့လူနဲ့တွေ့လို့ရှိရင်ဘယ်လိုပြောကြမလဲဆိုတော့久しぶり तू ကတော့အတူကောက်လေးပဲပေါ့နော်久しぶり久しぶり久しぶりမတွေ့ရကြပြီတဲ့နည်းနည်းလေးအရှိပုံစံနဲ့ပြောချင်ရင်တော့お久しぶりですね。お久しぶりですね。お久しぶりですね。မတွေ့ရကြပြီနော်။အတူကောက်ပဲပြောရင်久しぶり久しぶり久しぶりအဲ့တော့ဒါလေးကိုမှတ်မိအောင်လို့တဟီဟီနဲ့စနောက်ပြောဖို့တော့မတွေ့တာကြပြီပေါ့တဟီဟီနဲ့စနေကြလူနဲ့တော့မတွေ့တာကြပြီပေါ့ကိုမတွေ့တာကြတဲ့လူကဘာလို့လဲဆိုရင်တဟီဟီနဲ့ကိုစနေကြလူ久しぶり
Hisashiburi. She goes so in. Ohisashiburi does ne. Ohisashiburi does ne. Daga. Matuira jare lune twilu. Matuira javi no lulambioji. Hisashiburi. Ohisashiburi does ne. Tumaho. Nigang lalu no sachin. Nigang lalu mirale shiri. Ogenki deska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 . Nigang lalu. Ogenki deska. Nigang lalu. Gankies are Nikona le, o ganki deska, Nikona are. Get a yellow poma drinija ludiaune. Need a nee, nilegema drin o, palubio malevo. The poma drinija luno, poma drinija luzoin, over Madame Kema drin, Ohio gozaimas. Nilegema drin, palubio malezoro. Konnichiwa, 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 Mingalani legema, konnichiwa. Mingalani legema. Tazuin, a saga nip and yolo shee. Missing along with me, Madame Mole me, the sound of Una Sadri. Sadri etia, already, Bazagani sa ha viro, no sara, Ohio gozaimas. Ohio gozaimas. Ohio gozaimas. Can no sabibi, modivari sarome. Masagin zoin, ire tao sa mamalo, itadakimas, itadakimas, itadakimas. Sabi duabi, but ducha de hilesoro, socha de hiliamlo, cochiso sama deshta, cochiso sama deshta, cochiso sama deshta. A bim toagin so ye, toaro melo no sadesuraga, hubaga, kimas, lava lo coramlo, toara malo, it tekimas, it tekimas, it tekimas, toabaro me, gangong duaba, peo gangong domlesoro, rashali tantra dulo, Russia, Kongo Dava Mame, Itera shine, Itera shine, Itera shine, Kongo Dava are. Arane, a being utolare, a being utolare, come a lama. Madrida jare lune drie, Hisashiburi, oh, Hisashiburi does ne, oh, Hisashiburi does ne. Solura, the he ne, sanija lune now, Madrida jabibo. To Madrida jare luga, the he ne sanija lubo. Oh, Hisashiburi, Hisashiburi does ne. Hisashiburi, oh, Hisashiburi does ne. I got my descent. Nigang lalo meje, O ganki deska, O ganki deska, O ganki deska. Tune duireche, oh, my duinija lune. Nilege my duin, Konnichiwa, Konnichiwa, Konnichiwa. That's when she will be, you know. That's a good jammy by Yaldwabi, a loady by Yaldwabi. Shaldwabi soele, Mingalani legemas in Konnichiwa, Banyanosami. Tamendaji nibar yalu shenle, O Sabarome se itarakimas, Kojizo sama deshta no sami. Chong in Jonglo, Didia Hari Piantome. Tazoe Taribari Sabi with a nini, Pianarome. Nini piane chima. Qua yoma lo de lueta. Shongani piame. Shonga piano meso ye, a two mum piange. Qua is in piang. A two mum piange, Koga is in piang meso ye. Ero, Shonga de Ludioga, the Nego no salage bibi, Shonga piano mejama no masabe bazabilumiauli, Shonga baduma mabiange, Koga is in piang. Lolino Samino. お先に失礼します。ロビオワレスイン。お先に失礼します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 。あ、先便運びば。お先に失礼します。 A jin bian wen biu ba, saki zora a yin, shisrei shimas la kun biu ba zoro, o saki ni, shisrei shimas, a jin bian wen biu ba, shonga ni pianome. Kua joma lo de luzo yin, the kardiama baduma bian di bene, kua a jin bian a shidi. Alumu, kua a jin bian me so yin, o saki ni, shisrei shimas, o saki ni, shisrei shimas, o saki ni, shisrei shimas. Hameno, o saki ni, shisrei shimas, shonga ni,
白山尼路，白山尼路，西四十路，阿看哩，啊，桥西十路吧路，阿看哩阿尼都先别马肉买不，阿先别呢是啦，白山尼路，西四十路阿看哩阿尼先别哪么路，乌萨基尼西四十路西门，木叶阿罗乌萨基阿阿先西四十路西门是个昆比吧，古话西罗奶奶里面。အခုဒီဗီဒီယိုလေးကြည့်နေတဲ့လူတွေမှာလုံးဝမတင်ဘူးတဲ့လူပါတာမလို့နည်းနည်းမှတ်မိအောင်လို့ဘာလို့အရင်ပြန်လဲဆိုတော့ဗိုက်စာနေလို့ရှစ်ဆွတ်ဆိုတဲ့ရှစ်သမားလူတွေဆွတ်ဆတ်စုနေတဲ့အခန်းထဲကနေအရင်ပြန်မှာမလို့ Osaki ni Shisurei shimasu Osaki ni Shisurei shimasu ရုံးကနေအရင်ပြန်တော့မယ်ဆိုရင် Osaki ni Shisurei shimasu အရင်ပြန်ဝင်ပြူပါတဲ့အရင်ပြန်ဝင်ပြူပါဒါရင်မဲလားဆိုတော့တို့မျိုးတင်ပေးအောင်တစေအလုတ်တူတူလုံနေရဲ့လုတ်ဖော်ကန်ဘက်တွေကိုပင်မန်းသွားကြပြီနော်ရုံစင်းတဲ့အခါမှာလေပင်မန်းသွားပြီနော်နှုတ်ဆက်ကြတယ်ရုံစင်းတဲ့အခါမှာဝစီဘေဘီပြန်ကြတာမဟုတ်ဘူးပြောကြတယ်တောင်နေတောင်နေတွေ့တယ်ပင်မန်းသွားပြီနော်ပင်မန်းသွားပြီနော်အဲ့လိုပြောချင်ဘယ်လိုပြောကြမလဲဆိုတော့ပင်မန်းသွားပြီနော်ဘယ်လိုပြောမလဲဆိုရင်お疲れ様でした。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 ဆက်ဆက်ပြီးတော့ကာတာပင်မန်းသွားပြီပေါ့。お疲れ様でした。お疲れ様でした。ပင်မန်းသွားပြီနော်တဲ့。ဇလန်းအစင်းစင်းဆက်လာတယ်နော်。မနမိုးလေးမျက်စိပွင့်နေ。မုတ်စားတော့မယ်ဆိုရင်မစားခင်တစ်မျိုးစားပြီးတစ်မျိုး。သွားတော့မယ်ဆိုရင်မသွားခင်တစ်မျိုးသွားပြီးတစ်မျိုး。အပြင်ထွက်လာတယ်。တွေ့တဲ့လူပေါ်မူတည်ပြီးမတွေ့တာကြားတဲ့လူနဲ့တွေ့ရင်တမျိုးနှုတ်ဆက်မယ်နေကောင်းလားလို့မေးခြင်းတမျိုးပြောမယ်ပုံမှန်တွေ့နေကြလူနဲ့နေလေခင်းမှာတွေ့ရင်တမျိုးပြောမယ်နေလေခင်းနေပါလေအလုပ်တွေပြီးလို့ညနေရောက်လာပြီးရုံးကနေပြန်တော့မယ်ဆိုရင်ကိုကအရင်ပြန်ချင်လာတာကဗိုက်စာလာတာမျိုးဆိုရင် Osaki ni Shisurei shimasu Osaki ni Shisurei shimasu Osaki ni Shisurei shimasu နဒါအပြင်ရုံးမှာအတူတူလုပ်တဲ့လုတ်ဖို့ကန်ဘတ်တွေကိုပင်မန်းသွားပြီနော်လို့ပြောခြင်းရင်ဆွတ်ဆက်ကလို့ပင်မန်းသွားတာလေ။ Oscar's Samadeshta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  ဒါပင်မန်းသွားပြီနော်တဲ့။ငါတကူခုနကိုကအရင်ပြန်မဲ့အချိန်မှာဆိုရင်ဗိုက်စာလို့အရင်ပြန်ရင် Osaki ni Shisurei shimasu တကယ်လို့ကိုကအရင်မပြန်သေးဘူး။သူများတွေကိုအရင်ပြန်နှစ်မှာလို့နှုတ်ဆက်ခြင်းရောပေါ့ကိုကအရင်မပြန်သေးဘူးသူများတွေကိုအရင်ပြန်နှစ်မှာလို့နှုတ်ဆက်ခြင်းကြတော့ကဲသူများတွေကိုအရင်ပြန်နှစ်မှာဆိုရင်ဘယ်လိုပြောရမလဲဆိုတော့အိုဆာကီနီဒိုးဆိုအိုဆာကီနီဒိုးဆိုအိုဆာကီနီဒိုးဆိုဒိုးဆိုရဲ့အဓိပ္ပာယ်ကြွပါတော့စားပါတော့ဦးစားပေးတဲ့ပုံစံအိုဆာကီနီဒိုးဆိုအိုဆာကီနီဒိုးဆိုအရင်ပြန်နှစ်မှာဆိုတော့ဗိုက်စာနေရဲ့လူမန်းတီလို့ဒိုးပါတော့ပေါ့အိုဆာကီနီဒိုးဆိုအိုဆာကီနီဒိုးဆိုအစင်စင်နော်ကြိုက်တဲ့အခြေအနေတွေ့ကိုပြောတတ်ရမယ်ကိုကဗိုက်စာလာလို့အရင်ပြန်မှာဆိုရင်အိုဆာကီနီရှီစရေရှီမတ်အိုဆာကီနီရှီစရေရှီမတ်ဗိုက်စာနေရဲ့လူမန်းတိလို့အရင်ပြန်နှစ်မှာလို့သူများကိုပြောရင်ကြတော့အိုဆာကီနီဒိုးဆိုအိုဆာကီနီဒိုးဆိုအိုဆာကီနီဒိုးဆိုရုံးမှာရှိတဲ့လူတွေကိုအားလုံးပင်မန်းသွားပြီနော်ဘာလို့ပင်မန်းလဲဆိုတော့ဆွတ်ဆက်ကရတာပင်မန်းနေဆိုပြီးအိုစကာရဲဆာမာဒက်ရှတာအိုစကာရဲဆာမာဒက်ရှတာအိုစကာရဲဆာမာဒက်ရှတာကဲဒါကရုံးပိုင်းအကယ်လို့ကျောင်းကနေအပြင်เจ้าง่าအပြန်မှာတငယ်ချင်းချင်းချင်းနှုတ်ဆက်မယ်ဆိုရင်ရောဘယ်လိုနှုတ်ဆက်ကြမလဲပေါ့เจ้าง่าအပြန်ဆိုရင်ရောဘယ်လိုနှုတ်ဆက်မလဲอ
ဒါကြတော့တငင်းချင်းချင်းချင်းကျောင်းကပြန်ဆိုရင်ဘယ်လိုတွေပြောကြမလဲဆိုတော့ဂျာမတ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 မတအရှတမတအရှတခြနေဆိုတော့ကျောင်းကပြန်ဆိုရင်ဂျာမတနောက်မှတွေ့မယ်မတအရှတမနက်ဖက်မှတွေ့မယ်ဂျာနေတတနော်ဂျာနေဂျာတတအဲ့လိုမျိုးဆိုရင်ဂျာဂျာမတမတအရှတဂျာနေကျောင်းကအပြန်ခုနကရုံးကအပြန်ကျောင်းကပြန်ဆိုရင်တော့ဂျာမတဂျာမတမတအရှတမတအရှတမတအရှတဂျာနေဂျာနေအဲ့လိုမျိုးနှုတ်ဆက်မှာဒါဆိုရင်ဇလန်းအစားမှာမနေ့စောစောတွေ့တယ်ထမင်းနေပါလေစားရင်မစားခင်စားပြီးအပြင်မသွားခင်သွားပြီးအပြင်ထွက်လာတော့မတွေ့ရကြတဲ့လူတွေနဲ့တွေ့တဲ့အခါမှာနှုတ်ဆက်တယ်ရုံးမှာအလုံးဝင်ပြီးရုံးကနေအပြင်ပြန်တော့မယ်ဆိုရင်ဘယ်လိုတွေနှုတ်ဆက်လဲဆိုတာသင်ပြီးသွားတယ်အကယ်လို့ကျောင်းကအပြင်ဆိုရင်လည်းဘယ်လိုတွေနှုတ်ဆက်လဲသင်ပြီးသွားတယ်ဒါဆိုနောက်တစ်ခုပြန်လာတဲ့အချိန်တွေကများသောအားဖြင့်ညနေခင်းနေများတယ်ညနေခင်းမှမြန်တစုံတစ်ယောက်နဲ့တွေ့ခဲ့မယ်ကိုယ်ညနေခင်းမှပြန်လာပြီပြန်လာတယ်အဲ့ဒီအချိန်မှာတနေ့လုံးမှာပေါ့အဲ့ဒီလူညနေခင်းမှာတွေ့မှာညနေခင်းမှာတွေ့တဲ့အချိန်မှာကျတော့ဘလို့ပြောကြမလဲပေါ့နှုတ်ဆက်တယ်ဆိုတာလူတစ်ယောက်နဲ့တွေ့တဲ့အချိန်ပေါ်မူတည်ပြီးတော့အချိန်ဤအချိန်ကားလိုက်နှုတ်ဆက်ရတာလေအဲ့ဒီလူကိုကတနေ့လုံးမှာညနေခင်းမှာမှတွေ့ရင်ဘလို့ပြောမလဲဆိုတော့ကွန်ဘန်းဝဘလို့ပြောမလဲဆိုရင်ကွန်ဘန်းဝကွန်ဘန်းဝဘလို့ပြောလဲဆိုရင်ကွန်ဘန်းဝကွန်ဘန်းဝနော်ကွန်ဘန်းဝဟွာညနေခင်းမှာတွေ့ရဆိုရင်ကွန်ဘန်းဝကွန်ဘန်းဝမင်္ဂလာညနေခင်းမှာဒါဆိုရင်စမ်းသာကြည့်မနေ့ခင်းမှာနှုတ်ဆက်လာဆိုရင်နှုတ်ဆက်တတ်မယ်မစားခင်နဲ့စားပြီးပြောတတ်မယ်မသွားခင်နဲ့သွားပြီးပြောတတ်မယ်မတွေ့ရကြတဲ့လူနဲ့တွေ့ရင်ပြောတတ်မယ်နေကောင်းလားဆိုရင်မေးတတ်မယ်တကယ်လို့ရိုးရိုးလေးပဲမင်္ဂလာနေ့လေခင်းမှာလို့တွေ့လို့ရှင်လဲနှုတ်ဆက်တတ်မယ်ရုံးကနေအပြန်မာလေကိုကအရင်ပြန်မယ်ဆိုရင်လဲနှုတ်ဆက်တတ်ပြီအရင်ပြန်မာလို့ပြောရင်လည်းနှုတ်ဆက်လို့ရပြီပင်မန်းသွားပြီနော်လို့ပြောရင်လည်းနှုတ်ဆက်လို့ရပြီအချင်းချင်းပင်မန်းသွားပြီနော်ပေါ့ကျောင်းကနေအပြန်ဆိုရင်လည်းတငယ်ချင်းတွေကိုနှုတ်ဆက်လို့ရပြီအကယ်လို့နေ့လည်ညနေခင်းမှာတယောက်ယောက်နဲ့တွေ့ရင်လည်းကွန်ဘန်းဝါလို့နှုတ်ဆက်တတ်ပြီဒါဆိုပြန်လာရင်ပြန်လာရင်နဲ့အိမ်ပြန်ရောက်လာပြီအိမ်ရောက်တဲ့အခါအိမ်ရောက်တဲ့အခါပြန်ရောက်တဲ့လူကအိမ်ထဲကနေမထွက်ခင်မှာလေနှုတ်ဆက်သွားတယ်ဆိုတော့ပြန်ရောက်တဲ့အခါမှာလေနှုတ်ဆက်ရမယ်လေအိမ်ရောက်တဲ့အခါပြန်ရောက်တဲ့လူကဘလို့နှုတ်ဆက်ရမလဲပေါ့အိမ်ရောက်တဲ့အခါပြန်ရောက်တဲ့အခါကပြန်ရောက်တဲ့လူကပြန်လာတဲ့လူကဘလို့နှုတ်ဆက်ရမလဲဆိုရင်ただいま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 ဒါပြန်ရောက်ပါပြီပေါ့ဒါတိုင်းမဒါတိုင်းမဒါတိုင်းမပြန်ရောက်ပါပြီဒါတိုင်းမဒါတိုင်းမအိမ်ပြန်ရောက်ပါပြီဒါတိုင်းမဒါတိုင်းမအိမ်ပြန်ရောက်ပါပြီဒါတိုင်းမတံတားနဲ့အောင်သူစီတံတားကြီးနောက်ကိုဖြတ်ပြီးသွားရင်အိမ်ပြန်ရောက်ပြီပေါ့အိမ်ပြန်ရောက်လာတယ်ဆိုတာတံတားကြီးကိုဖြတ်ပြီးလို့ပြန်ရောက်လာတာမလို့ဒါတိုင်းမဒါတိုင်းမဒါတိုင်းမအိမ်ပြန်ရောက်ပါပြီတဲ့ဒါဆိုရင်သူအိမ်ပြန်ရောက်လာတာကိုတွေ့လို့အိမ်ရောက်တဲ့အခါမှာအိမ်ကလူပါရောဘလို့ပြန်ပြောမလဲပေါ့အိမ်ကသူပါရောဘလို့ပြန်ပြောရမလဲဆိုရင်おかえりなさいおかえりなさいお帰りなさい。お帰りなさい。帰りますか?変わらないり。お帰りなさい。お帰りなさい。変わらびらって。お帰りなさい。お帰りなさい。だそうに変わらびらと見た。お帰りなさい。けどそう縁ね連絡とわび、抜れ抜せてび。ญาษาりばりさで、さえんれ、てめまさげんね、さびたい抜せめ。だそうなおそうてせんや、えいぽべじゃのり。まえいけ。
ဘလို့နှုတ်ဆက်မလဲပေါ့မအိတ်ခင်ဘလို့နှုတ်ဆက်မလဲဆိုတော့ကဲမအိတ်ခင်လေးနှုတ်ဆက်တာကိုကြည့်ကြပါမယ်おやすみなさい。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 မအိတ်ခင်နှုတ်ဆက်တယ်ဆိုတာအိတ်တော့မှမလို့နှုတ်ဆက်တာလေ။ရသည်များအချိန်လေးစုပြီးတော့အိတ်မှမလို့おやすみなさい。ရတဲ့ရတဲ့အချိန်လေးမှာစုပြီးတော့အိတ်တော့မှမလို့မအိတ်ခင်မှာဘယ်လိုပြောမလဲဆိုရင်おやすみなさい。おやすみなさい。おやすみなさい。အမှန်တော့ယာစုမီယာအနားယူတာလေ။အိတ်တယ်ဆိုတာအနားယူတာပဲမလို့ဩယာစုမီနာဆိုင်ဩယာစုမီနာဆိုင်ဩယာစုမီနာဆိုင်ကဲဒါဆိုရင်မနက်မိုးလင်းစလိုက်ကလေးကမိုးချုပ်တဲ့အထိကြိုက်တဲ့အခြေအနေမှာတွေ့ပြောရမယ့်စကားလေးတွေကိုသင်ပေးသွားပါတယ်နောက်ဆုံးတစ်ခေါက်ပြန်ပြောပေးရင်မနက်စောစောတွေ့ခဲ့သည်ရှိတော့ Ohayou gozaimasu Ohayou gozaimasu ထမင်းမစားခင်မြန်ပြောမိရှိတော့ဒါဝူစားမှာမလို့ Itadakimasu Itadakimasuいただきます。ထမင်းစားပြီးသွားရင်စားကောင်းတဲ့အကြောင်းပြောမယ်။စားရတဲ့အတွက်ကျေးဇူးတင်တယ်ပြောမှာကစိုးစိုးကိုပြောမှာမလို့။ဂိုချီဆိုးစားမဒက်ရှတာ။ဂိုချီဆိုးစားမဒက်ရှတာ။ဂိုချီဆိုးစားမဒက်ရှတာ။ဒါဆိုအပြင်သွားတော့မယ်ဆိုရင်မသွားခင်မှာ။အပြင်သွားတယ်ဆိုရရဟိုဘက်ကလာပါလို့ခေါ်လို့သွားရမှာမလို့။いってきます。いってきます。いってきます。ကောင်းကောင်းသွားပါလို့ပြန်ပြောရင်လေရုရှားကိုကောင်းကောင်းသွားပါလို့မှတ်ပြီးဣတရာရှိုင်းဣတရာရှိုင်းဣတရာရှိုင်းလမ်းကိုထွက်လာတယ်မတွေ့ရကြတဲ့လူနဲ့တွေ့ရင်မတွေ့ရကြတော့မဆရတာတော့ကြာပြီပေါ့နော်တခိဟိနဲ့မဆရတာတော့ကြာပြီမလို့ဟီဆာရှိဘူရီဟီဆာရှိဘူရီဟီဆာရှိဘူရီအိုဟီဆာရှိဘူရီですねအိုဟီဆာရှိဘူရီですねနေကောင်းလားဆိုရင်အိုဂန်ကီですかအိုဂန်ကီですかお元気ですか?あげるပုံမှန်တွေ့နေကြလူနဲ့နေလေခင်မှာတွေ့ရင်တော့こんにちは。こんにちは。こんにちは。けどတကယ်လို့ကိုကယုံသွားနေတာ။ယုံကနေပြန်တော့မယ်ဆိုရင်ကိုကအရင်ပြန်မှာ။ဘိုက်စာနေလို့အရင်ပြန်ရင်お先に失礼します。お先に失礼します。အရင်ပြန်ဝင်ပြုပါတဲ့ကအရင်ပြန်ဝင်ပြုပါလေပြောတတ်ရမယ်ရုံးမှထိုင်နေတဲ့ကိုယ့်ရဲ့စီနီယာအကိုအမတွေအကုန်လုံးပင်မန်းသွားပြီနော်လို့ပြောချင်းပင်မန်းတာကစွပ်ပြီးတော့ကတာပင်မန်းနေဆိုပြီးဩစကာရဲဆာမဒက်ရှတာဩစကာရဲဆာမဒက်ရှတာဩစကာရဲဆာမဒက်ရှတာအကယ်လို့ကိုကမပြန်သေးဘူးအခြားလူတွေကိုအရင်ပြန်နှစ်မှာလို့နှုတ်ဆက်ချင်ရင်ပြန်နေဆိုတာဒိုးတာမလို့ဩစာခီနီဒိုးဆိုဩစာခီနီဒိုးဆိုဩစာခီနီဒိုးဆိုဒါရုံမိုင်းကိုစဉ်းစားတာတကယ်လို့ចောင်းကအပြန်ဆိုရင်တော့တငယ်ချင်းချင်းချင်းဆိုရင်ဂျာမာတာဂျာမာတာမာတာအရှတာမာတာအရှတာဂျာနေဂျာနေစသဖြင့်နှုတ်ဆက်မယ်ကဲပြန်လာလို့ညနေခင်းမှာတယောက်ယောက်နဲ့တွေ့ဦးမယ်ဆိုရင်လေခွန်ဘန်းဝခွန်ဘန်းဝခွန်ဘန်းဝမင်္ဂလာညနေခင်းမှာနောက်ဆုံးတစ်ဆင့်အင်ရောက်လာပြီအင်ရောက်လာပြီဆိုတာတရားကြီးကိုဖြတ်ပြီးတော့ရောက်လာတယ်မဲ့ပြီးတရားကြီးမတရားကြီးမတရားကြီးမပြန်ရောက်လာပြီလားလို့မေးတဲ့လူရှင်လေဝခိုင်ရီနာဆိုင်ဝခိုင်ရီနာဆိုင်ဝခိုင်ရီနာဆိုင်ကဲအားလုံးပြီးသွားလို့တနေ့တာအိတ်တော့မယ်မအိတ်ခင်မှာဘယ်လိုပြောမလဲဆိုတော့ရသည်များအချိန်လေးမှာစုပြီးတော့အနားယူဖို့အိတ်တော့မှာမလို့ဝယာစုမီနာဆိုင်ဝယာစုမီနာဆိုင်ဝယာစုမီနာဆိုင်ဝယာစုမီသာသဖြင့်တနေ့တာမှာကြုံလာတဲ့အခြေအနေကိုအခုသင်ပေးတဲ့စကားလုံးလေးတွေနဲ့နှုတ်ဆက်လို့ရပါတယ်။တေချာချရေးပြီးတော့ကြက်ထားပေးပါနော်။